မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမဆုံးအနေနဲ့မူဒရော့ခရိုင်မှာစစ်ကောင်စီတပ်တိုက်ခိုက်ခံရပြီးစစ်သား12ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပါမယ်။ကရင်မျိုးသားစီယုံ KNU တပ်မဟာ9နေမြေမူဒရော့ဖောက်ပုံခရိုင်အတွင်းဇန်နဝါရီလ24ရက်မှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ကြားတိုက်ပွဲများ၌စစ်ကောင်စီဘက်မှ12ဦးသေဆုံးကအနည်းဆုံး2ဦးဒဏ်ရာရကြောင်းမူဒရော့သတင်းစင်ကထုတ်ပြန်ပါတယ်။ဇန်နဝါရီလ24ရက်နေ့နဲ့အစောပိုင်းမှာ KNL တပ်ဖွဲ့ဝင်များ၏မိုင်းဖြင့်တိုက်ခိုက်ခြင်းခံရပြီးစစ်ကောင်စီတပ်သား4ဦးသေဆုံး2ဦးဒဏ်ရာရကြောင်းနေ့6:42မိနစ်မှာဖပွန်မျိုးယွန်းစလင်းအနောက်ဖက်ကမ်းရှိစစ်ကောင်စီတပ်ဖွဲ့ကို KNL ကဝင်တိုက်ရာ2ဦးသေဆုံးကြောင်းသိရှိရပါတယ်။မူဒရော့တာကောလူဒေတာမှာစစ်ကောင်စီတပ်ဖွဲ့ကို KNL တပ်ဖွဲ့များကဇန်နဝါရီလ24ရက်တွင်3ချိန်ဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်မှ5ဦးသေဆုံးပြီးရိခါတင်လားတကောင်သေဆုံးကြောင်းမူဒရော့သတင်းစင်ကထုတ်ပြန်ပါတယ်။ KNU တပ်မဟာ9နယ်မြေတွင်းသို့အကြမ်းဖက်စစ်ကောင်စီကတပ်အင်အားများတိုးချဲ့နေပြီး KNL နှင့်နေစဉ်တိုက်ပွဲများဖြစ်ပွားနေပါတယ်။2021ခုနှစ်တွင်ချင်းတပ်ဖွဲ့များနှင့်စစ်ကောင်စီကြားတိုက်ပွဲ184ချိန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား1029ဦးသေဆုံးတဲ့သတင်းကိုဆက်လက်တင်ဆက်ပါမယ်။ချင်းပြည်နယ်မှာ2021ခုနှစ်ဧပြီလမှဒီဇင်ဘာလအထိ8လကျော်ကာလအတွင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့နှင့်ချင်းဒေသကာကွယ်ရေးတပ်ဖွဲ့များကြားတိုက်ပွဲပေါင်း184ချိန်ဖြစ်ပွားခဲ့ပြီးစစ်သား1029ဦးသေဆုံးကြောင်းချင်းတပ်ဖွဲ့ဝင်59ဦးကြာဆုံးခဲ့ကြောင်းချင်းဒေသပူးပေါင်းကာကွယ်ရေးကော်မတီချင်းလန် Joint Defense Committee ကသတင်းထုတ်ပြန်ပါတယ်။အကြမ်းဖက်ဆီယာနာယူမင်းအောင်လှိုင်အုပ်စုက2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့တွင်မတရားအာဏာသိမ်းပြီးနောက်ချင်းပြည်သူများကဆီယာနာရှင်ကိုမုံတီးလက်မခံကြောင်းဒန်းတူ Federal Democracy ရရှိရေးဆန္ဒပြခဲ့ကြကြောင်းလက်နက်ကင်တိုက်ပွဲများမှာဧပြီလ24ရက်တွင်စတင်ဖြစ်ပွားကြောင်း CJDC ကထုတ်ပြန်ပါတယ်။အကြမ်းဖက်ဆီကောင်စီကအပြစ်မဲ့ပြည်သူများကိုလူမဆန်စွာဖမ်းဆီးခြင်းနှိပ်စက်ညှဉ်းပန်းခြင်းတပ်ဖြတ်ခြင်းများကိုလုပ်ဆောင်ခဲ့ပြီးထိုကာလအတွင်းပြည်သူ28ဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်။ CJDC ဟာချင်းမျိုးသားတပ်ဦးအပါအဝင်ချင်းဒေသအသီးသီးရှိဒေသကာကွယ်တပ်ဖွဲ့ပေါင်း20ခန့်မှစက်တင်ဘာလ30ရက်နေ့တွင်ပူးပေါင်းဖွဲ့စည်းခဲ့သောကော်မတီဖြစ်ပါတယ်။နောက်ဆုံးအနေနဲ့မျိုးသားညီညွတ်ရေးအစိုးရပြည်ထရေးနယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်ဇန်နဝါရီလ26ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူခုခံတော်လှန်စစ်တရင်အချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရပြည်သူခုခံစစ် People's Defensive War ကိုဆင်နွှဲလျက်ရှိပါတယ်။တရင်အချက်လက်များအရ25ရက်တလ2022ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်63ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ29ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။ဆီယာနာရှင်စနစ်မြမအမျိုးပေါ်မှအပြီးတိုင်ချုပ်ငင်းရေးနဲ့ Federal Democracy တိဆောက်ရေးအတွက်ငြင်းချမ်းစွာဆန္ဒပြတဲ့လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဆက်လက်ဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာတော့ယခုတွေ့ရတဲ့သတင်းအချက်အလက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။